ဘောဒံမျိုးဝဲတနေရာမှာအဖွဲတစ်ဖွဲဟာဗန်အောင်ဓမြတိုက်ဖို့ပြင်ဆင်နေကြပါတယ်။အဖွဲဆိုပေမဲ့တယောက်နဲ့တယောက်လုံးဝမတိကြတဲ့သူတွေဖြစ်ပြီးအထက်ကနေညွှန်ကြားတဲ့သူတို့အုပ်ပဲရှိပါတယ်။အဲ့လူတော့ဂျိုကာလို့အများခေါ်ကြပြီးတော့ပေါ်တိုတော့ကောင်မလို့အဖွဲသားတွေကပတ်ဆက်ရပြီးရင်ဂျိုကာကိုတပ်ဖို့ပြင်ထားကြပါတယ်။ညီပညာသမားတွေကဖုန်းလိုင်းအောင်ဖြတ်တောက်ပြီးမှတော့မြေပြင်သမားတွေကဘန်ကိုဝင်စည်းကြပါတယ်။ဝိုင်းရေးသမားတွေပြီးပြီးလှုပ်ဆရာရှိတာတွေကိုအမှားရင်းမရှိလို့နေတော့ညီပညာအဖွဲကတယောက်ကအမိန်ရဆိုပြီးနောက်တစ်ယောက်ကိုပြစ်တက်လိုက်ပါတယ်။မြေပြင်ကအဖွဲကလည်းဘန်မန်နေဂျာတနက်နက်ပြန်ပြစ်လို့ခုခံနေရပါတယ်။ဝေယုံတုံးကဖြစ်ပြီးမှတော့ဓမြအဖွဲလည်းအထက်အမိန်ရဆိုပြီးတယောက်နဲ့တယောက်ပြစ်လာကြတာနှစ်ယောက်ပဲကြံပါတော့တယ်။နောက်ဆုံးတယောက်ကတော့မင်းလည်းငါ့ကိုတက်ရမှာပဲမလားဆိုလို့သူ့ရှိရသူကမဟုတ်ဘူးလို့ပြောလိုက်ပါတယ်။သူ့တာဝန်ကဘတ်စကားမောင်းတဲ့သူကိုတက်ရမှာလို့ပြောနေတော့ထို့သူလည်းဘတ်စကားတိုက်ခင်ရပြီးသေးသွားပါတယ်။ဒီတော့မှပဲစီစဉ်သူကြီးကမျက်နှာပုံးထုတ်ပြလိုက်ပြီးဘတ်စကားမောင်းသူကိုပစ်တက်လိုက်ပါတယ်။ထို့သူကတော့ဂျိုကာဖြစ်ပြီးတိုက်ထားသမျှပတ်စံတွေကိုတယောက်တည်းတည်းကចောင်းကားအိမ်နဲ့အတူရုပ်ဖြတ်ပြီးအထာကြကြထွက်ပြေးနိုင်သွားပါတယ်။လက်ရှိဂေါ်တန်မျိုးမှာဗန်မန်လို့ခေါ်တဲ့အကောင်တကောင်ရှိနေပြီးလူဆိုးရလူကောင်းလားဆိုတာတော့ဘယ်သူမှမသိကြသေးပါဘူး။ဒါမဲ့သူ့ရဲ့ပြစ်မှတ်ကတော့ဒုစရိုက်သမားတွေမှုလို့ညာဘက်မှာမကောင်းမှုလုပ်မယ်ဆိုရင်ကောင်းငင်ဝအရင်ကြည့်ရပါတယ်။ bad signal လို့ခေါ်တဲ့အချက်ပြမီလင်းလင်းရင်စိတ်တော့တဲ့ဒုစရိုက်သမားတွေအတွက်အကြောက်တရားတစ်ခုပဲဖြစ်ပါတယ်။အိုက်မီကိုဖွင့်ထားတဲ့သူကတော့ရဲမှုဂေါ်တုံပဲဖြစ်ပြီးဗမ္မာရဲ့မိတ်ဆွေလည်းဖြစ်ပါတယ်။ရဲတိုင်းရဲ့မိတ်ဆွေတော့မဟုတ်ပဲဗမ္မာကိုဖမ်းဖို့လုပ်နေတဲ့စုံတော့တရားလည်းဒုနယ်တေးပဲဖြစ်ပါတယ်။သူတို့အားလုံးမှာယာထားနိုင်တဲ့တူညီတဲ့တဲလုံစားဆိုလို့ဗမ္မာဆိုတာလင်းတို့လူသားလို့မြန်မာလူခေါ်ရဲဆိုတာပဲဖြစ်ပါတယ်။ဒီချိန်မှာခွေးတွေကိုအသွုံပြတဲ့ဒူးကြိုက်အဖွဲတစ်ဖွဲနဲ့ scarecrow လို့ခေါ်တဲ့အာခံကလွတ်သွားတဲ့ကောင်ကပစ္စည်းအလဲလဲလောက်ကြပါတယ်။နှစ်ယောက်သားဇီးညိနေတော့ခွေးတွေကအလန်တကြားတောင်းလို့သူတို့နာမှာဗန်မန်းရောက်နေတာကိုသိသွားပါတယ်။မကြခင်မှာဗန်မန်းကထွက်လာပြီးသူတို့ကိုတိုက်ခိုက်ပါတယ်။ဒါမဲ့ဗန်မန်းကတယောက်တည်းမဟုတ်ဘဲအဖွဲလိုက်ဖြစ်နေလို့ scarecrow ကဒါသူမဟုတ်ဘူးလို့ပြောလိုက်ပါတယ်။မကြခင်မှာဘတ်မူဗီအလန်စာကြီးနဲ့ဗန်မန်းထွက်လာပါတယ်။ scarecrow ကလည်းတကယ်ကောင်ရောက်လာပြီဆိုပြီးကားနဲ့ထွက်ပြေးပါတယ်။ဗမန်ကလည်းဒူးဆက်သမားတွေရောဗမန်အယောင်ဆောင်တွေရောအကုန်ဖမ်းလိုက်ပါတယ်။ဖမ်းဖို့လို့ရင်လက်ကိုခွေးကိုက်ခံလိုက်ရပါတယ်။ဒီချိန်မှာကားနဲ့ထွက်ပြေးသွားတဲ့ scarecrow ကိုမြင်လို့အပေါ်ကနေခုန်ချပြီးဖမ်းလိုက်ပါတယ်။ဗမန်အယောင်ဆောင်အဖွဲ့ကလည်းကျွန်တော်တို့ကခမည်းကိုကူညီပေးရပါဆိုလို့ငါအကူအညီမလိုဘူးလို့ပြောပြီးနေရာကနေထွက်သွားပါတယ်။ဂေါ်ရိုနိုကလည်းဂျိုကာဓမြတိုက်ထားတဲ့ဗန်အောင်ချောက်လာပြီးအခြေအနေကြည့်နေကြပါတယ်။အဲ့ဒီချိန်မှာဗမန်ရောက်လာလို့ဂေါ်ရိုကအမှုသွားလာကိုရှင်းပြပါတယ်။ဒူးရက်ခိုင်းနေတဲ့ကိုသူတို့အမှတ်သားငွေရေးထည့်ထားတာမို့လို့ငွေမဲတွေကိုတပြိုင်တည်းဝင်စီးပြီးတော့ဖမ်းဖို့ကြံစီထားကြပါတယ်။ဒီကိစ္စကိုခရိုင်ချင်းနေတဲ့ဝန်ပအောင်လုပ်နေရကြောင်းပြောလို့ဗန်မန်ဟာအိုက်ကောင်ကယုံရလားလို့မေးပါတယ်။ဂေါ်ဒွန်ကတော့မင်းလိုမျိုးပဲခေါင်းမာတဲ့ကောင်လို့ပြောနေတော့ဗန်မန်ကတော့နေရာကနေပြောက်သွားပါတယ်။အင်တော်ထင်းကြီးအဖရက်ကတခင်လေးဘရုစ်ဝင်ကိုဗနက်ဆာစားဖို့လာပေးပါတယ်။အထဲမှာလူမရှိရနဲ့ကိတ်တဲကိုလိုက်သွားတော့ဒရာတွေကိုကိုယ်ဝိုင်ချုပ်နေတဲ့ဘရုစ်ကိုတွေ့လိုက်ရပါတယ်။ဘရုစ်ကတော့သူ့ဝတ်စုံကအရန်လေးလို့လှုပ်ရှားရတာခက်ချောင်းပြောပြီးအဖရက်ကိုခွေးကဲ့ရအောင်ချုပ်ပေးခိုင်းလိုက်ပါတယ်။အဖရက်ကတော့ဝတ်စုံအတွက်ဆိုရင်မစ္စတာဖောက်ကတာဝန်ယူပေးလိုက်ပါမယ်လို့ပြောပြီးခရိုင်ရှင်းနေတဲ့ကိုစောင့်ကြည့်နေတုန်းလားလို့မေးပါတယ်။ဘရုစ်ကတော့ဤပညာမြင့်ဆက်တဲ့နယ်မြို့ဝသူတိုင်းအောင်စောင့်ကြည့်လို့ရနေပြီးခရိုင်ရှင်းနေဆိုတဲ့သူကိုတော့အနီးကပ်စောင့်ကြည့်နေပါတယ်။အဖရက်ကသူခွင့်ယူရင်ရောသူ့ကိုအခုလိုမျိုးလိုက်ချောင်းပါလားလို့စပြီးမေးလိုက်ပါတယ်။ဘရုစ်ကတော့ဒီကောင်ကိုယုံရတာသိချလားဆိုတာကိုစောင့်ကြည့်နေတယ်လို့ပြောပါတယ်။ခရိုင်ရှင်းနေဆိုသူကလက်ရှိမှာသူ့ကြီးစားအောင်ရီချယ်နဲ့တွဲနေရလဲဖြစ်ပါတယ်။ဘရုစ်ကတော့သူ့အယောင်ဆောင်ကောင်တွေကိုညာတွေ့လိုက်ရသေးတယ်ဆိုလို့အဖရက်ကအဲ့ကောင်တွေကိုအလုပ်ခိုင်းပြီးတော့နားလိုက်ပါလားလို့ပြောပါတယ်။ဘရုစ်ကတော့အခုချိန်မှာသူမနားနိုင်သေးကြောင်းနဲ့သူယုံကြည်ရတဲ့သူကိုမတွေ့သေးဘူးလို့ပဲပြောလိုက်ပါတယ်။ခရိုင်ရှင်းနေရဲ့နာမည်ကဟာဗီဒက်ဆိုသူဖြစ်ပြီးသူကကန်တရားကိုအကျွေးစီကောင်ပိုင်းလှမ်းပြီးဆုံးဖြတ်တဲ့သူပဲဖြစ်ပါတယ်။လက်ရှိမှာလည်းခေါင်းကြရင်အမှုကိုသူ့ဦးဆောင်မယ်ဆိုပြီးရီချယ်နဲ့ညှိလိုက်ပါတယ်။အကျွေးစီးကခေါင်းကြရနဲ့တရက်ခွင်ကိုအထာကြကြပဲစားလိုက်ပြီးလှုပ်ကြံမဲ့သူ့ဘာတခါတဲ့အပါဖမ်းပေးလိုက်ပါဒီလိုရေချောင်းဟာဗီယာလူလူချောင်းမှာနာမည်ကြီးနေရဖြစ်ပြီးဒီနေ့မှလည်းဂျင်ဂေါ်ဒွန်ကသူနဲ့လာတွေ့မှာဖြစ်ကြောင်းရေချဲကိုပြောပြလိုက်ပါဟာဗီယာဂေါ်ဒွန်ကိုတွေ့ရနဲ့ဗန်မန်းအကြောင်းကိုမေးပါရဲတိုင်းကိုဖမ်းမိတ်ပေးရတာကိုဂေါ်ဒွန်ကတော့အချက်ပြမီတကားကနဲ့ဘာလုပ်နေရလဲလို့ပြောပါဂေါ်ဒွန်ကတော့ကြောက်မနိုင်ရင်ကြောင်းအောင်ကဲ့ရတယ်လို့ပြောပြီးငွေမဲ့ကိစ္စဘက်ကိုစကားပြန်လှည့်လိုက်ပါဟာဗီယာတော့ဒူးချက်သမားတွေကိုသူအကုန်ထောင်ထဲပို့တာပြပြဖြစ်ပြီးလက်ရှိမှာဓမြတိုက်သွားတဲ့နေရာတစ်ခွက်ပဲကျန်တော့ကြောင်းပြောပါတယ်။ဒါမဲ့ဟာဗီယာသူ့ပြီးနောက်မှာဂေါ်ဒွန်ရဲ့အထုတစ်ဖွဲရှိနေတာကိုတော့နည်းနည်းမှမကြိုက်ပါဘူး။တကောင်းမှသူမယုံဘူးဆိုလို့ဂေါ်ဒွန်ကလည်းသူတို့ကငါလူတွေပါကွာလို့ပြောလိုက်ပါတယ်။လက်ရှိမှာလည်းဗန်ငါးဗန်မှာအကွက်ချဖို့အတွက်ဟာဗီယာဝရန်ကိုတောင်းပါတယ်။ဟာဗီယာတော့သူကဝရန်ပေးရင်သူ့ကိုယုံကြည်မှုပြန်ပေးဖို့ပြောပါတယ်။ဂေါ်ဒွန်ကတော့မျိုးရဲ့အဖြူအော်သူရဲ့ကောင်းကြီးကိုယုံပါတယ်ဆိုလို့ဟာဗီယာသူ့ရဲ့နောက်ထပ်နာမည်ပြောင်းသွားပါလဲဆိုတာသူသိကြောင်းပြောပါတယ်။ဒီချိန်မှာဝိန်းစ်ကုမ္ပဏီကတော့တရုတ်စီးပွားရေးသမားရင်းနဲ့အကြိမ်နဲ့တိုင်ပင်နေကြပါတယ်။ပိုင်ရှင်ပြည်သူဘရုစ်ဝင်းကတော့နှခုံအကျော်လောက်မှအိပ်ပျော်နေပြီးဒါကိုမကြိုက်တဲ့လက်အောက်ငယ်သားတစ်ယောက်လည်းရှိနေပါတယ်။
Reese ga Bruce ko apit de pyo ni lo Mr. Fox ga ko lo ko be ko lo phu pyo lai ba de. Tu athe ko pyan yau chein ma ro ai ya no ni bi phit de Bruce ko twei lai ya lo tiyau comedy ya ma tin ga cha be lo pyo ba de. Bruce ga ro a myan ngwe sin yin ma shi de comedy ya ngwe mae yi lou ni ya be so lo Mr. Fox le Bruce sin yin sao ko ti bi bi so da o ti lai ya ba de. Da chaung ba de dukkha be sia shi de lo sao ni ya de lo pyo lai ba de. Bruce ga ro wit song de lo chein chaung pyo bi tu lo chein ne function ni yo ba swae pya lai ba de. Harvey နဲ့ Richard တို့ကတော့အစိမ့်မြတ်စားသောက်ဆိုင်မှာစားဘူးရရှိအောင်လို့ပထမအဆုံးတိတ်ကြပါတယ်။ဖြစ်ချင်တော့ဆိုင်ရ Bruce ရဲ့ဆိုင်ဖြစ်နေပြီးလူကစား Bruce ကဝိုင်းပေါင်းပြီးလာထိုင်ပါတယ်။ Harvey အတွက်ခေါယုံချောင်းပြောရင်လည်းမြို့ကသူရဲကောင်းလို့ပြောလိုက်ပါတယ်။ Bruce နဲ့အတူပါလာတဲ့အဆိုတော်မာလီကလည်းဗမ်းမန်းအကြောင်းပြောလို့ Harvey ကဗမ်းမန်းဟာအမှန်တရားကိုကူညီပေးနေရမှလို့သူသဘောကျကြောင်းပြောပါတယ်။အဆိုတော်မာလီကတော့မြို့ဟာရှင်းလို့မြို့သူရဲကောင်းတွေကိုပဲသဘောကျတာဖြစ်ပြီးတရားဥပဒေအထက်ကမျက်နှာဖုံးစွတ်သူကိုတော့သူရဲကောင်းအဖြစ်မတတ်မှတ်နိုင်ကြောင်းပြောပါတယ်။ဟာဗီကတော့သူရဲကောင်းတယောက်အဖြစ်နဲ့တင်မလားဒါမှမဟုတ်လူတွေကမင်းကိုလူဆိုးလို့သတ်မှတ်လာတဲ့အထိဒီတိုင်းနေတော့မလားဆိုပြီးသူ့ရဲ့ခံယူချက်ကိုပြောပြပါတယ်။ဗမ်းမန်ကလည်းသူရဲကောင်းအဖြစ်ပဲတိတ်ဆုံးတော့မှာမဟုတ်လို့မကြခင်မှာလူတို့ကြောက်ထွက်လာမှာပါလို့ပြောလိုက်ပါတယ်။ဒါရီကိုကြားလိုက်ရတဲ့ Bruce ကတော့ဟာဗီကိုအတော်လေးအထင်ကြီးသွားပါတယ်။ဒါကြောင့်ဟာဗီအတွက်ဂွန်ပြူပါတီတစ်ခုလုပ်ပေးမယ့်အကြောင်းပြောပါတယ်။အဲ့ရရမဲ့ရံမုံငွေနဲ့ဆိုရင်ဟာဗီတရားကိုအမှန်တရားတွေကိုပတ်စံရှာစရာမလိုဘဲနဲ့တသက်လုံးအေးအေးဆေးဆေးလုပ်နိုင်မှာပဲဖြစ်ပါတယ်။ကော်ဒန်မျိုးတွေကလက်ချန်တူးစီရဲ့ဂိုင်းနေရာတော့နေရာတနေရာမှာစုယုံနေကြပါတယ်။မကြခင်ပဲသူတို့ရှေ့ရတီဗီပြွင့်သွားပြီးတရုတ်လုပ်ငန်းရှင်လောင်းပေါ်လာပါတယ်။ဟာဗီဖန်တာခံလိုက်ရတဲ့မရိုနီစကက်လူဖော်လိုက်တာကြောင့်ရဲတွေကသူတို့ဗန်တွေကိုဒီနေ့ပဲဝင်စီးကြပြီဖြစ်ပါတယ်။ဒါပေမဲ့ပတ်စံတွေအတွက်စိတ်မပူဘူးနဲ့အားလုံးရဲ့ပတ်စံတွေကိုတူတည်သွားပြီဖြစ်ကြောင်းပြောပါတယ်။အားလုံးကလွယ်ပြီးသူပဲတည့်ရဲ့နေရာမို့လို့ကျန်တဲ့သူတွေအဖမ်းခံရလဲစိတ်ပူစရာမရှိကြောင်းပြောလို့မင်းအဖမ်းခံရရောဆိုပြီးအဖွဲ့ရပြောပါတယ်။မစ္စတာလောင်ကတော့သူဟာဟောင်ကောင်ပြန်နေပြီဖြစ်ပြီးတရုတ်တွေကသူတို့ပြည်သူကိုအမေရိကန်ကိုဘယ်တော့မှဖမ်းမှုပေးမှာမဟုတ်ကြောင်းပြောပါတယ်။ဒီချိန်မှာလှောင်ရီတိုင်ကြီးနဲ့အတူဂျိုကာအဖွဲထဲကိုချက်လာပါတယ်။အဖွဲထဲကသူတွေကဂျိုကာကိုတပ်ဖို့လုပ်ကြတော့ဂျိုကာကမျက်လှည့်ပြချင်လို့ပါလို့ပြောလိုက်ပါတယ်။ပြီးရနဲ့ဘောဘင်လီကိုထောင်ထားလိုက်ပြီးသူ့ကိုတပ်ဖို့လာတဲ့ကောင်ရဲ့ခေါင်းထဲကိုထည့်ပေးလိုက်ပါတယ်။အဲ့လိုနဲ့ဘောဘင်လီကလည်းတောက်သွားပါတယ်။အဖွဲထဲကကောင်တွေကတပ်ဖို့လုပ်နေပေမဲ့တယောက်ကတော့အချိန်ခဏပေးလိုက်ဖို့ပြောပါတယ်။ဂျိုကာကတော့လွန်ခဲ့တဲ့နှစ်လောက်ကဘယ်ရဲမှမထီရဲဒူးစီရဲခိုင်းရာအခုတော့နှင်ကင်းကြော်တော်ကြီးအစည်းအဝေးလုပ်နေကြတာပဲဒါရီကဗမန်းကိုကြောက်လို့ဆိုတာတိတာနေကြောင်းနဲ့သူကဗမန်းကိုတတ်ပေးမယ်လို့ပြောပါတယ်အဖွဲကကောင်တွေကတော့မင်းအဲ့လောက်တော်နေရင်ဘာလို့မတတ်သေးရလဲဆိုလို့ဂျိုကာကအလုပ်တစ်ခုမှအရန်ထူးချွန်နေရင်ဘယ်တော့မှအလကားမလုပ်ပေးရဘူးလို့ပြောပါတယ်ဒါကြောင့်ပတ်စံနေအဆုံးခံမလားသူ့ကိုတဝက်ပေးမလားလို့ပြောပါတယ်တီဗီကကောင်ပြောနေတာတွေကရဲရဲအတော်တော်မှန်ပေမဲ့ဗမန်းကနေမြေအကန့်အသတ်မရှိရမလို့သူပြောတာလုပ်ဖို့ပဲပြောပါတယ်အဖွဲရဲကတကောင်ကတော့ဂျိုကာကိုတပြားမှမပေးနိုင်ဘူးဆိုပြီးတပ်ဖို့အလုပ်မှာဂျိုကာကအင်ဂျီအောက်ကဘုံးတွေကိုထုတ်ပြလိုက်ပြီးအေးဆေးပဲထွက်သွားဖို့လုပ်ပါတယ်။အဖွဲရဲကကောင်ကတော့မင်းကိုတပ်ဖို့အတွက်ငါဝရန်ထုတ်လိုက်ပြီလို့ပြောလိုက်ပါတယ်။ဂျိုကာကတော့လိမ့်စာကလေးပေးခဲ့လိုက်ပြီးလိုအပ်လာရင်ဆက်သွယ်ဖို့မှာခဲ့လိုက်ပါတယ်။ဟာဗီကလည်းဂေါ်ဒွန်နဲ့ပေါင်းပြီးနောက်ဆုံးမှာတော့ဗမ်းမန်းကိုလာခေါ်ပါတယ်။အခုလက်ရှိမှာမစ္စတာလောင်ကပတ်စံတွေကိုတည်ပြီးပြီးပေါင်းကိုထွက်သွားတဲ့အပြင်အမှတ်သားလုပ်ထားတဲ့ပတ်စံတွေကိုဖျောက်လိုက်တာကြောင့်ဒီအမှုကတရားနည်းလမ်းကျကျဆိုရင်ရရတော့မှာပါ။ဒါရီကဂေါ်ဒွန်ရဲ့လူတွေပါဇက်ဖွာတာအကြောင်းဆိုပြီးဟာဗီနဲ့ဂေါ်ဒွန်တို့ကပြဿနာဖြစ်ကြပါတယ်။ဗမ်းမန်ကတော့မစ္စတာလောင်ကိုဖမ်းချင်တာလို့မေးလိုက်ပါတယ်။ဟာဗီကတရုတ်ဘက်ကတော့တရားခံအောင်ပြန်ပေးမှာမဟုတ်ဘူးလို့ပြောပါတယ်။ဒါပေမဲ့ဒီအမှုကိုကန်ခဲ့တဲ့ရာအသက်ကိုယ်တော်ရှင်မှုအစင်သေးဖြစ်နေရမှလို့ဗမ်းမန်ကိုဘာလို့ပေးမလဲလို့ပြောလိုက်ပါတယ်။ဗမ်းမန်ကလောင်ကဖမ်းလာပြီးရင်မင်းကအမှုအပေါ်ကိုလုံနိုင်တာဆိုလို့ဟာဗီကအဲ့ကောင်ကိုတစ်ချင်းမှစုခိုင်းနိုင်တယ်လို့ပြောလိုက်ပါတယ်။မစ္စတာဖောက်စ်ကတော့တရုတ်ကမိတ်ဆွေလေးစာလွှတ်ဖြတ်သွားပြီဆိုပြီးဘရုစ်ကိုပြောပါတယ်။ဘရုစ်ကတော့ခမည်းဟောင်ကောင်ရပ်ဘူးတာပေါ့ဆိုလို့မစ္စတာဖောက်စ်ကဖုန်းဆက်လို့မရဘူးလားလို့ပြောပါတယ်။ဘရုစ်ကတော့လူချင်းတွေ့တာပိုကောင်းပါတယ်ဆိုပြီးမစ္စတာဖောက်လုပ်ထားတဲ့ဝတ်စုံအစ်စ်ကိုလာကြည့်ပါတယ်။အမေကနေခုံချဖို့အတွက်အထုလုပ်ခိုင်းတာကြောင့်မစ္စတာဖောက်စ်ကအရင်ကလုပ်ခိုင်းတာရဲ့တက်ဆိုင်လင်းဘွားခုံချဖို့လုပ်ရတာလွယ်ပါလေလို့ပြောလိုက်ပါတယ်။ဘရုစ်ကလင်းဘွားခုံချအောင်နေမဟုတ်ပဲလင်းဘွားပြန်တက်ချင်တာဆိုလို့မစ္စတာဖောက်လည်းလင်းလက်မှတ်ရောင်းတဲ့အေဂျင့်ကိုလိုက်ချလိုက်မယ်ဆိုပြီးနောက်လိုက်ပါတယ်။ဘရုစ်ကလည်းဝစ်ဆုံပေါ်ပါနေစီဖို့နဲ့အဓိကကတော့ခွေးကိတ်မခံရစီဖို့လုပ်ခိုင်းလိုက်ပြီးအဖရန်နဲ့ထပ်တိုင်ပင်ပါတယ်။အားလုံးရပြီးသွားချိန်မှာတော့ဘရုစ်ရဲ့အကြံအာဒီလိုမျိုးပဲဖြစ်ပါတယ်။ပထမဦးဆုံးတော့ဘီလီယံနာကြီးဘရုစ်ဝိန်းတရားဆော်လေးတအုပ်နဲ့ပင်လယ်အပန်းမြေခီးထွက်သွားတာပဲဖြစ်ပါတယ်။ပင်လယ်ထဲရောက်တော့မှကိုရီးယားလာတဲ့ရေဒါမပါတဲ့လေယာဉ်အစုပ်ကြီးနဲ့တရုတ်ပြည်ရဲ့ခိုးဝင်မှာဖြစ်ပါတယ်။တစ်ဖက်မှာတော့ဂျိုကာကိုဝရမ်းထုတ်ထားတဲ့လူစီကိုဂျိုကာအလောင်းလာပို့တဲ့အဖွဲ့ရောက်လာပါတယ်။ဝမ်းသာအားရကြည့်နေတော့ဂျိုကာပြန်ထလာပြီးတစ်ဖွဲ့လုံးကိုသူ့နောက်လိုက်နေတဲ့အတာလေးဖမ်းလိုက်ပါတယ်။ပြီးရနဲ့သူ့ကိုဝရမ်းထုတ်ထားတဲ့ကောင်ကိုတတ်လိုက်ပြီးကြံသေးတဲ့တထေးသုံးယောက်ကိုတယောက်ပဲလိုရဲဆိုပြီးအချင်းချင်းပြတ်တက်ခိုင်းလိုက်ပါတယ်။မစ္စတာဖောက်ကတော့တယုတ်ပြည်ကိုတရားဝင်လမ်းကြောင်းကနေဝင်လာပြီးမစ္စတာလောင်ကိုလာတွေ့ပါတယ်။အတားအဆီးတွေလုံခြုံရေးတွေကအများကြီးဖြစ်ပြီးဖုန်းကိုတော့မှအောက်ထပ်မှထားခဲ့ရပါတယ်။
မစ္စတာလောင်လည်းအဲ့တွေ့ခါမှာလက်ခံတွေ့ပြီးအမှုတစ်ခုကြောင့်အရေးပေါ်ပြန်ပြီးခဲ့ရတဲ့အတွက်တောင်းပန်လိုက်ပါပြီးရနဲ့စီးပွားရေးကိစ္စတိုင်ပင်နေတော့မစ္စတာဖောက်ကေဖုန်းကပီစီကြောင့်တန်ထွက်လာပါမစ္စတာလောင်ကလည်းဖုန်းကိုအောက်မှာမထားခဲ့ဘူးလားဆိုလို့မေးလာခဲ့လို့ပဲပြောလိုက်ပါသူ့ကိုဘာလို့ဖုန်းမခေါ်ပဲလူကွိုင်းလာတွေ့ရလဲဆိုလို့မစ္စတာဝင်းကစတွေ့တော့ကအိတ်နေခဲ့ပြီးရတဲ့အတွက်တောင်းပန်ချင်တာနဲ့လူကွိုင်းလှိုက်တာဖြစ်ကြောင်းပြောပါမစ္စတာလောင်ကတော့စိတ်ထဲမထားဖို့ပြောပြီးတွေ့ဆုံမှုပြီးသွားပါအပြတ်မှာလုံချုံရဲ့ဖုန်းပြန်ပြီးတော့မစ္စတာဖောက်ကသူ့ဖုန်းမဟုတ်ဘူးဆိုပြီးထားခဲ့လိုက်ပါပြီးရနဲ့ချိန်းသားရဲ့နေရာကိုသွားပြီးဘရုစ်ကိုသွားတွေ့ပါသူ့လက်ထဲကဖုန်းလိုအရာကနီးပညာမင်းဆက်တစ်ခုဖြစ်ပြီးတစ်ခုကအခန်းကိုစကန်ဖတ်တာဖြစ်ပြီးတစ်ခုကတော့ထိန်းချုပ်တာပဲဖြစ်ပါဒါကြောင့်မစ္စတာဖောက်ထားခဲ့တဲ့ဖုန်းကလာဝဲကွန်ပြီစစ်စင်တစ်ခုလုံးထိန်းချုပ်လိုက်ပြီးပဲဖြစ်ပါဘရုစ်ကလည်းကိစ္စတွေပြီးသွားတဲ့ညာတွင်ချင်းပဲအချိန်ကိုက်လို့လုပ်ပါဘရင်ဘတ်ကိုချိန်ကိုက်ဘုံးနဲ့ပစ်လိုက်ပြီးသူကတော့ဆက်ညင်ဘက်ကနေလေဟုန်စီးပြီးဝင်ပါအထက်ကမီးကိုလည်းဖက်ချခံလိုက်တာကြောင့်မစ္စတာလောင်လည်းလုံချုံရင်ကိုတိုးမြင့်ခိုင်းလိုက်ပါသူပတ်ဆံပေးရတဲ့ရဲတွေကိုလည်းခေါ်လိုက်ပြီးဗန်မန်းကိုလက်တက်ခိုက်ခိုင်းပါဒါမှမဲသူပဲပြက်ခံလိုက်ရပြီးဗန်မန်းကသူ့ကိုခြေထောက်ကနေဆွဲပြီးမခေါ်သွားပါတနေ့အကြောင်းမှာတော့မတက်ရက်နေပြီးလူတွေကဗန်မန်းကိုတရက်နဲ့ဝိုင်းချိန်ထားကြပါအဲ့ဒီအချိန်မှာချင်းကိုက်ဘုံကပောက်ကွဲသွားပြီးဗန်မန်းကအချင်းကိုက်ပဲမိုးပေါ်ကိုဂျိတ်တစ်ခုပြစ်လွှတ်လိုက်ပါအဲ့ဒီချိန်ကလေရင်စည်းမှချက်မိသွားပြီးတွဲလောင်းကြီးပါသွားတာမို့လို့လုံချုံရင်ကြီးလည်းမစ္စတာလောင်ကိုမိနစ်ပိုင်းအတွင်းပါသွားတာကိုအန်အော်ဘီထန်ကြီးနေရာပဲတက်နိုင်ပါတော့တယ်ဒီလိုနဲ့မစ္စတာလောင်ကတော့တ냐ဤခရီးစဉ်ကိုဖက်ကြော်လိုက်ရပြီးနောက်နေ့မနက်မှာတော့အမေရိကန်ရန်စကန်ရှိုးရောက်သွားပါတယ်မစ္စတာလောင်လည်းဘလို့မှညှိမြတဲ့အဆုံးမှာတော့ပတ်စံအနေနဲ့နေရာအစားဒူးချက်သမားတွေကိုပေါ်ပြီးရင်ရမလားလို့ညှိပါတယ်ဂေါ်ရိုနိုကလည်းလက်ခံလိုက်ပြီးလောင်ကိုဒီမှာပဲဆက်ချုပ်ထားဖို့လုပ်ပါဟာဗေးကတော့ဒီရန်သူတွေကိုမယုံတာကြောင့်အချင်းချင်းစကားများကြပါဒီချိန်မှာတစ်ဖက်ကဒူးချက်အဖွဲ့ကလည်းအချင်းမျိုးတီးသွားပြီပဲဖြစ်ပါဒါကြောင့်လှုပ်ဝက်အစည်းအဝေးထိုင်နေကြပြီးဂျိုကောက်ကိုအလုံးအပ်ဖို့လုပ်နေကြပါဒါမဲ့အလုံးအချင်းမရလိုက်ပဲတစ်ဖက်လုံးဂျင်ဂေါ်ရိုနိုဖန်တာကိုပဲခံလိုက်ရပါဒါကြောင့်အမှုပေါင်း16000နဲ့လူပေါင်း900လောက်ကစံချိန်တွေအဖြစ်တရားစွဲခံလိုက်ရပြီးဟာဗေးကအရင်အထက်ပို့ပြီးနာမည်ကြီးသွားပါအောက်ချိတ်ပိုင်းနေရတော့ထောင်ချဖို့တေချာပေးမယ်ခေါင်းဆောင်ပိုင်းနေရတော့အာမခံရမှတေချာတာမလို့ဒီကိစ္စဟာစိတ်ပူစရာပဲဖြစ်ပါဒါမဲ့စောက်ကြည့်စေကာလာဖြစ်တာကြောင့်မြို့ထဲမှာတနည်းလောက်တော့ပြည်သူတွေအေးအေးချမ်းချမ်းနေနိုင်မှာဖြစ်ကြောင်းမြို့တော်ဝင်ကိုပြောပြပါမြို့တော်ဝင်ကတော့အခုလောက်ရက်ကအနေရများကြောင့်လည်းတခုခုမှသွားရင်ဒူးချဲကောင်နေရမင်းနောက်ကိုတခေါက်ခေါက်လိုက်နေတော့မှာလို့ပြောပါအဲ့ဒီအချိန်မှာဗမန်ဝတ်စုံနဲ့အလောင်းတလောင်းကမြို့တော်ဝင်ရှိကိုရောက်လာပါတေဆုံးသူရဲ့ရင်ဘက်ပေါ်မှာဂျိုကာကပြားလေးရှိနေပြီးဘရုစ်ကလည်းတည်ငြိမ်နေမြင်လိုက်ရပါတေဆုံးသူကဘရုစ်ကိုကူညီပေးနေရဆိုတဲ့ဗမန်အဖွဲ့တရားဖြစ်ပြီးဂျိုကာကဖမ်းထားတာပဲဖြစ်ပါတယ်။တေဆုံးသူနဲ့အတူပါလာတဲ့ဗီဒီယိုဖိုင်အောင်လည်းသတင်းဌာနကလူတို့ကိုချပြလိုက်ပါတယ်။ဗမန်အယောက်ဆောင်လူကတော့ဗမန်ဆိုတာမင်းတို့လိုချာစွတ်သားတွေအတွက်တောက်လက်မှုပြရုပ်ပဲလို့ပြောပါတယ်။ဂျိုကာကတော့တကယ်ကြောက်နေတာမင်းမဟုတ်ဘူးလားဆိုပြီးစနောက်နေပါတယ်။ဗမန်ကဂေါ်တမျိုးကိုကာကွယ်နေရမဟုတ်ပဲချောက်လက်မီအုပ်ချုပ်ချင်နေရလို့ပြောပါတယ်။ဒါကြောင့်ဗမန်အနေနဲ့မျက်နှာဖုံးချုပ်ပြီးရဲလက်မှာအဖမ်းခံမှုပြောပါတယ်။သူပြောတဲ့အတိုင်းမလုပ်ရင်တော့မြို့မှာနှိယိုက်လူတွေတိတ်မဲ့ဆိုပြီးဗမန်ကိုဒဲစိန်ခေါ်သွားပါတယ်။အဲညောင်မှာပဲဟာဗေးအတွက်လုပ်ပေးတဲ့ဘရုစ်ရဲ့ပါတီစပါတယ်။ဟာဗေးကတော့လူတွေကိုကြောက်နေပြီးတွေ့ချက်ကိုသူ့ကိုတောက်ထဲမထားခဲ့ဖို့ပြောပါတယ်။အတော်ကြာတော့မှလူကွာစာပုံစံနဲ့ဘရုစ်ဝင်းကကော်မာလေးတစ်သိမ့်နဲ့ပါတီကိုပြန်ရောက်လာပါတယ်။ပြီးရနဲ့ဟာဗေးကိုလူတွေကြားထဲမှာပဲသူ့ရဲ့ကောင်းတစ်ယောက်ဖြစ်ချီးကျူးလိုက်ပါတယ်။ဂေါ်တမ်မျိုးရဲ့အနာဂတ်ကသူ့လက်ထဲမှာတောက်ပါနေပြီလို့ပြောလိုက်ပါတယ်။ပြီးရနဲ့အပြင်ကိုထွက်သွားတော့ရေချဲကလိုက်လာပါတယ်။ဟာဗေးကိုခုနကလှောင်သွားတာသူသိရဆိုလို့ဘရုစ်ကသူအတီးပြောတာဖြစ်ကြောင်းပြောပါတယ်။သူတစ်ချိန်လုံးကပြောခဲ့သလိုပဲအနားယူရမယ့်အချိန်ဟာရောက်လာပြီဖြစ်ကြောင်းနဲ့ဒီနေ့မှလူသူဟာမျက်နှာပြရဲတဲ့အလင်းနဲ့အဖြူအောင်သူရဲ့ကောင်ကိုရိုက်လိုက်ပြီဖြစ်ကြောင်းပြောပါတယ်။တစ်ဖက်ကဂေါ်ဒွန်ကလည်းတိတ်ဆုံးသူရဲ့ကိုကနေဂျိုကာရဲ့နောက်ပြမှတ်သုံးကိုရိုက်လိုက်ပါတယ်။အဲ့ဒါတွေကတော့တရားလူကြီးစူရီတို့ဟာဗေးတက်နဲ့ရဲမိုးကြီးလုပ်တို့ပဲဖြစ်ပါတယ်။ဒါကြောင့်ဂေါ်ဒွန်လည်းချက်ချင်းပဲသူ့လူတွေကိုလွှတ်ပြီးဂျိုကာရဲအနေကောက်ခွေခိုင်းလိုက်ပါတယ်။ရဲမင်းကြီးနားမှာတော့သူကိုယ်တိုင်ရှိနေပြီးစရီလို့စီကိုတော့ရဲမယောက်ကလှုပ်ဝဲအမိစာနဲ့လုံချုံရဲကိုကောက်ွယ်ပေးဖို့ကြောင်းနေပါဟာဗီကတော့ဘရုစ်ကပါတီကိုကြောင်းနေပြီးရေချယ်ကိုလက်ထက်ခွင့်တောင်းနေပါရေချယ်ကတော့အနေငယ်တူရသွားပြီးလက်ထက်ခွင့်တောင်းတာကိုညင်းလိုက်ပါအကြောင်းကတော့ဘရုစ်ကတာမန်ဘွားမှာပြန်နေရင်သူကအနားမှာရှိပေးမယ်လို့ခတိပေးထားတာကြောင့်ပဲဖြစ်ပါဟာဗီကလည်းရေချယ်ရင်ထဲကသူကိုသိလိုက်ရတာကြောင့်ဦးနှုတ်ကြောခတ်တယ်လို့ဖြစ်သွားပါအဲ့ဒီအချိန်မှာရဲမင်းကြီးကဂေါ်ဒွန်ရဲ့စကားကိုနားထောင်ပြီးအခန်းထဲမှာညင်ငယ်လေးထိုင်နေပါအမိမတော့ညစာပြန်မစားလို့ငါ့ကိုဆူတော့မှာပဲလို့ပြောပြီးအယုတ်ခောက်ကိုမောတော့လိုက်ပါဂေါ်ဒွန်လည်းမြင်မြင်ချင်းမတင်ကားလို့တားလိုက်ပေမဲ့ရဲမင်းကြီးကတော့အစိတ်တေမီသေးသွားပြီပဲဖြစ်ပါတယ်ဆူရီလိုကလည်းရဲရီပေးခဲ့တဲ့စာအိတ်ကိုဖွင့်လိုက်တာနဲ့ကားကပောက်ကွဲပြီးသေဆုံးသွားပါတယ်ပါတီရဲ့ဟာဗေးတက်ကိုလည်းဘရုစ်ကအနောက်ကနေဝင်တိုက်လိုက်ပါတယ်သူတို့လာနေကြပြီလို့ပြောပြီးဟာဗေးကိုလိုချုံတဲ့နေရာကိုဆွဲခေါ်သွားပါတယ်ထင်သားသလိုပဲမရှိမနှောက်မှာဂျိုကာတို့အဖွဲ့ကပါတီကိုရွက်လာကြပါတယ်
ဟာဗေးကိုလာချတာဆိုပြီးပါတီမှာပတ်တောင်းကြနေလို့ရေချယ်ကမလွတ်ဖို့တားလိုက်ပါဂျိုကာကရေချယ်ကိုဓာတ်နဲ့ထောက်ထားပြီးသူ့အနာရုပ်အကြောင်းကိုရှင်းပြပါတယ်ဒီချိန်မှာပါတီတဲကိုဗမန်ရောက်လာပြီးဂျိုကာတို့ကိုဝန်ဆော်ပါတယ်ဂျိုကာကလည်းရေချယ်ကိုဖမ်းပြီးတော့တိုက်ပွဲကနေပစ်ချလိုက်ပါတယ်ဒါကြောင့်ဗမန်လည်းရေချယ်ကိုအသေးစားပြန်ကယ်လိုက်ရပါတယ်တစ်ဖက်ကဂေါ်တွန်တို့ကလည်းအမှုမှာဆုပ်လက်ဆူဆားလက်ယူဖြစ်နေပါတယ်လောင်ဖန်းတာကြောင့်ဝင်ဝင်စီးသင့်မှုပြက်ပြီးဒုစရိုက်ကိုင်းနေရရတော့မှာဆိုပေမဲ့တရားသူကြီးရောရဲမင်းကြီးပါကိစ္စတုံးသွားပြီမို့လို့အမှုကိုဘယ်သူမှတက်တည်မလိုက်ရဲတရားမစွဲရဲဖြစ်ကုန်ပါတယ်။ဟာဗီကလည်းလောင်ကိုတရားရုံးမှာထားမဲ့အကြောင်းပြောပြီးထောင်ပြောင်းမှုလုပ်ပါတယ်။ဘရုစ်ကလည်းဂျိုကာကဘာလို့သူ့ကိုတိုက်ခိုက်နေရလဲဆိုတာကိုနားမလည်နိုင်ဖြစ်နေပါတယ်။အကြောင်းမရှိဘဲတိုက်နေရမို့လို့ဒါကစီးကြော်တာပဲလို့ပြောပါတယ်။ Efres ကလည်း DC ကဘရုစ်ဘက်ကနေစပြီးကြော်မိတာဖြစ်ကြောင်းပြောပါတယ်။ဒုစရိုက်သမားတွေကိုချောင်းပိတ်ပြီးရိုက်တော့အရေးစုံကြီးပြန်ချရတာကနေနားလျာခတ်တဲ့အခြေအနေကိုရောက်သွားတာဖြစ်ကြောင်းပြောပြပါတယ်။ဘရုစ်ကတော့နားလျာခတ်တဲ့ဒုစရိုက်မှုဆိုတာမရှိကြောင်းပြောပါတယ်။ Efres ကလည်းသူတို့ချင်းကဗမာပြည်မှာတာဝန်ထမ်းဆောင်တော့အခြေအုံပြန်ပြောပြပါတယ်။သူတို့တွေကမျိုးနွယ်စုခေါင်းဆောင်ကိုအဖို့တန်ပစ္စည်းတွေပေးပြီးနေမျိုးကိုအေးချမ်းအောင်အုပ်ချုပ်ဖို့လုပ်ခဲ့ကြပါတယ်။ဒါမဲ့ရန်ကုန်မြောက်ဘက်ကတောထဲမှာကုန်ကားကြီးတွေမှတိုက်ခိုင်းလိုက်ရပြီးရဲတနာတွေအကုန်တောပေါင်းနေလက်ထဲပါသွားခဲ့ပါတယ်။သူတို့တွေလည်းရေသနာကြီးကိုလိုက်ရှာပေးမယ်အတော်ကြာတဲ့အထိရောင်းတဲ့သူတွေကိုရှာမတွေ့ဘူးဖြစ်နေပါတယ်။တနေ့မှာတော့လိန်မော်တီအရွယ်လောက်ရှိတဲ့ဗဒံများကြီးနဲ့စော့နေတဲ့ကလေးကိုမြင်လိုက်ရပါတယ်။အဲတော့မှပဲတောပုတ်နေရရေသနာတွေကိုလွှတ်ပစ်လိုက်တယ်ဆိုတာကိုသိလိုက်ရပါတယ်။ဒါကြောင့်တချို့သူတွေကပတ်စံလိုချင်လို့ရာဇဝဲမှုကိုလုပ်နေတာမဟုတ်ပဲသူတို့သဘောမကျတဲ့အုပ်ချုပ်ရေးကိုပျက်စီးအောင်လို့အပြော်တန်းရာဇဝဲမှုကိုကျူးလွန်နေတာဖြစ်ကြောင်းပြောပြပါတယ်။အဲ့လိုလူတွေကအကြောက်လန့်ကင်းမဲ့ပြီးလိုချင်တာကိုလည်းခံမှန်းလို့မရတာကြောင့်ကြောက်ဖို့ကောင်းတယ်လို့ပြောပြပါတယ်။ဒီချိန်မှာဂေါ်ဒွန်တို့ဟာရဲနှစ်ယောက်တိုက်ဆုံမှုကိုလိုက်နေကြပါတယ်။တိုက်ဆုံသူတွေက Richard Dent နဲ့ Harvey Patrick မို့လို့နာမည်တွေကိုပေါင်းလိုက်ရင် Harvey Dent ပဲဖြစ်ပါတယ်။ဒီချိန်မှာဗမန်ရောက်လာပြီးဂေါ်ဒွန်ကိုမင်းကောင်နဲ့အလုပ်ကိုဝင်မရှိအောင်လုပ်လိုက်လို့ပြောလိုက်ပါတယ်။စုံနှုတ်တွေကတော့ဒီလူတွေကဗမန်ရောက်တင်နေရတာဆိုလို့ဂေါ်ဒွန်ကအားလုံးအပြည့်ထွက်ပေးဖို့ပြောလိုက်ပါတယ်။ဗမန်ကလည်းကြည်အောင်မြင်ပေမဲ့ကြည်စံအကြည်မွားနေရမို့လို့နေရာလိုက်ခွာယူလိုက်ပါတယ်။ဂေါ်ဒွန်ကတော့ဂျိုကာရဲ့နောက်ပြတ်မှတ်ကမြို့တော်ဝင်ဆိုတာကိုသိသွားပြီးဗမန်ကိုပြလိုက်ပါတယ်။ဘရုစ်ကလည်းတနက်တွေဖြစ်ပြီးကြည်စံကွဲသွားပုံကိုပြန်ကြည့်နေပါတယ်။ပြီးရနဲ့အစိပ်ပိုင်းတွေကိုပြန်ဆက်လိုက်ပြီးလက်ပွေတစ်ခုကိုချလိုက်ပါတယ်။အဲ့ရနေဆက်ဆက်ပြီးတန်တရားရှိတဲ့သူ၄ယောက်နဲ့သူတို့နေတဲ့အိမ်တွေကိုချလိုက်ပါတယ်။သူတို့အိမ်တွေကတော့ရဲမင်းကြီးဇာပနာကိုကျင်းပမဲ့နေရာအိမ်တွေဖြစ်ပြီးမျိုးတော်ဝင်ဝင်တက်ဖို့အတွက်အကောင်းဆုံးနေရာလည်းဖြစ်ပါတယ်။ဒီချိန်မှာရီးစ်ကမစ္စတာဖောက်ကိုဗမန်မတူလဲဆိုတာကိုသူသိပြီးလို့ချိန်ချောက်ပါတယ်။ဒါကြောင့်သူ့ကိုတနက်ကိုဒေါ်လာ၁၀သန်းပေးဖို့ပြောပြီးဆရာကြီးထာနဲ့နေနေပါတယ်။မစ္စတာဖောက်ကတော့မင်းရဲ့တထည်ဆိုတဲ့ကောင်ကညာဘက်မှာဆိုးလက်ပါပြီဆိုတဲ့ဒူးချက်သမားတွေကိုလက်ပလာနဲ့ထောင်ထဲပို့နေတဲ့ကောင်မို့လို့မင်းကအဲ့လိုကောင်စီကနေဝင်ကြည့်ချင်လို့လားလို့မေးလိုက်ပါတယ်။ရီးစ်ရောက်တယ်အဲ့တော့မှပါဇက်ပိတ်သွားပြီးမသိကြအောင်ပဲပြန်ဆောင်မှုလုပ်ပါတယ်။ဘရုစ်ကတော့မြို့တော်ဝင်ကိုကယ်ဖို့အတွက်ဆိုင်ငယ်တစ်စီးနဲ့တန်တရားရှိတဲ့နေရာကိုသွားပါတယ်။ပြည်သူတွေကလည်းရဲမင်းဇာပနာကိုချိန်ပါနေကြပြီးဂျိုကာကသူပြောထားသလိုပဲမြို့တော်ဝင်ကိုလောက်ကြမှာကိုစိတ်ပူနေကြပါတယ်။ဒါကြောင့်ဇာပနာချိန်ပါရနေရာတစ်ခွိုက်မှာရဲဘက်ကလုံခြုံရေးအပြည့်အဝယူထားကြပါတယ်။ဘရုစ်ကလည်းနေရာမှာပတ်စစ်စီကြည့်လိုက်တော့အဖမ်းခံရတဲ့ရဲတွေကိုတွေ့လိုက်ရပါတယ်။ဒါကြောင့်လုံချံသူတွေကရဲရဲထဲမှာရှိနေတာကိုသိသွားပြီးဘရင်းဘောက်နာကိုကတ်သွားပါတယ်။ဘရင်းဘောက်ကကလစ်တစ်ခုနဲ့ချိန်ထားတာမှမလို့တေချာကြည့်နေတော့တနက်ပြက်ဖောက်အလေးပြုခြင်းကိုရောက်လာပါတယ်။အဲ့ဒီအချိန်မှာကလစ်ပြုတ်သွားပြီးဘရင်းဘောက်ပွင့်သွားတာမှမလို့စောင့်ကြည့်နေတဲ့ရဲတွေကဘရုစ်ကိုတနက်နဲ့ဝိုင်းပြေးကြလို့ရှောင်လိုက်ရပါတယ်။လုံချုံရေးအားနေသွားတာကိုအချိန်ကပ်ယူပြီးဂျိုကာရဲ့သူတွေကမျိုးတော်ဝင်ကိုလုံချံကြပေးမယ်။ဂေါ်တော်ကမျိုးတော်ဝင်ကိုကာပေးလိုက်ပါတယ်။သူတို့တွေထဲကတယောက်ကလည်းရဲရဲတံပြစ်တာကိုခံလိုက်ရပါတယ်။အဲ့လူကိုတော့ဟာဗေးရဲ့စကားလာပြောပါတယ်။လုံချံသူကစိတ်ဝေဒနာရှင်မှုလို့ဟာဗေးကိုမခံရှင်အောင်ပြန်ပြောပါတယ်။ဟာဗေးကလည်းစေုံကားကိုခိုးမောင်းလိုက်ပြီးလူချင်းတဲ့တနေရာကိုထွက်သွားလိုက်ပါတယ်။အထီးကယုံကြောင့်ဂျင်ဂေါ်ဒွန်လည်းတိတ်ဆုံးသွားခဲ့ပါတယ်။မိသားစုဝင်တွေကိုတော့ပြောတော့အမေဖြစ်သူကတားကြီးကိုအထဲဝင်ခိုင်းလိုက်ပါတယ်။တားကြီးကတော့လှေကားပေါ်ကဗမန်ကိုကြည့်ပြီးသူ့ဖေတိတ်ဆုံးနေဆိုတာကိုနားမလည်နိုင်ဖြစ်နေပါတယ်။ဗမန်ကလည်းပြန်လွတ်လာတဲ့ဒူးချိတ်ကောင်းဆောင်မရိုနီစ်ကိုကလပ်ထဲမှာဝင်ဖမ်းပါတယ်။ပြီးရနဲ့ဂျိုကအကြောင်းမေးပါတယ်။တော်တော်နဲ့မဖြစ်ရအောင်တိုက်ပွားနေပစ်ချပြီးထပ်မေးရပါတယ်။မရိုနီစ်ကသူဘာမှမသိကြောင်းနဲ့ဂျိုကကမင်းလိုမျိုးညံကောင်းပြီးစီးမဆောင်တဲ့နေရာပဲကြွားကြောင်းပြောပါတယ်။သူ့ကိုတွေးချင်ရင်တနည်းပဲရှိပြီးအဲ့ဒါကတော့အဖမ်းခံလိုက်ဆိုတာပဲဖြစ်ပါတယ်။ဟာဗေးကလည်းသူဖမ်းလာတဲ့ကောင်ကိုဂျိုကအကြောင်းမေးပါတယ်။လုံအောင်ပြန်မဖြစ်တဲ့အဆုံးမှာတော့တနက်နဲ့ပြစ်ဖို့လုပ်ပါတယ်။ခဏမပြည့်ရဲပါဘူးဆိုလို့ဟာဗီးကငါပြစ်မှာမဟုတ်ကြောင်းနဲ့မင်းရဲ့ကံပဲဆိုပြီးပန်းချရင်ပြစ်မယ်လို့ပြောလိုက်ပါတယ်။အကျွေးစီးကခေါင်းကျလို့အယူလဲပြော်သွားပါတယ်။ဟာဗီးကတော့ပန်းမချရင်နောက်တစ်ခါထပ်လုပ်မယ်ဆိုလို့အယူလဲသူတကယ်မသိပါဘူးဆိုပြီးအုံကိုပါတယ်။ဟာဗီးကတော့ဒါကမင်းရဲ့ကံကြမှာပဲဆိုပြီးအကျွေးစီးကိုပြစ်လိုက်ပေမဲ့ဗမန်ကဖမ်းလိုက်ပါတယ်။သူ့နာမည်ကတောမတ်စ်ဖြစ်ပြီးစိတ်ဝင်စားရှင်လို့ပြောပါတယ်။ဂျိုကာအဲ့လိုကောင်တွေကိုအတုံးချနေရမို့လို့မသက်ပါနဲ့လို့ပြောလိုက်ပါတယ်။
ปีดูว่าพี่ว่าตัวเองก็รู้ทั้งหมดทารายตัวอากูเลยไม่รู้ยังได้เดินในเราปีดูมีเสียงเจ้าสุลูฮาวิเล่โจก้าก็รู้ตั้งหลายปีเจ็บปีอากูเลยเรียกเช่าตั้งแต่ไม่รู้เปล่าไรไปแม่เราบาร์เรียบพี่เมียมีอาไม่รู้เปล่าอยู่พี่ตาเจ้าอากูเลยไม่รู้พูดเนี่ยจริงก็รู้แต่สมัวแล้วก็ไม่เชื่อเสียงเลยเปล่าไรไปตาเจ้าน้องนี่มันน่ามาเป็นแต่ในนั้นเสียงเป็นคุณลูกเบบีแม่อาปีดูเรียกชื่อมาเป็นเชื่อแล้วกูเอามาเป็นเจ้าเปล่าไรไป ก็ไม่ยอมจงใจเจ้าเนี่ยก็ต้องเอาเมล็ดเทมาเอเคมาสูบีทัดด้วยรอฮาวิยาเมียแพงขันลูกมียาวลูออกไปไล่ไปเรื่อยๆเลยแพงแม่แพงขันน้องแม่เจ้าฮาวิเซียเนี่ยจะไปบีลูกไปไว้รู้สึกก็รอตู้เจ้าลูเรียวทำมาตีกันจีโน่สูบีเมนูเจเน่ตามมันบัวเอาชาบีลูกไปไล่ไปเรื่อยๆรอเชียงแพงขันลายยังบลูตู้นี่เจ้ามาเลยสูบีเบียนไปไว้ปีอันเนี่ยอัจฉริยะมีสูบีปีสันเลดินเชียงบัวเอาตัวไว้ฮาวิยาเลยอันนั้นสูบีแพงแม่แพงขันนี่ก็ไปบีดู
Dajau Harvey le tu a bamai mai so bi a phan khan lai bai. Bruce ga raw chaw naw naw phit twa bi ma Harvey ye a chan aw chei mi twa bai. Rachel a le Bruce go nau sat chaw sa yei kae bi Alfred go pi lai bai. Sa ai ga ma pait tha a chaw Alfred le phat lu ya chaw twa lai bai. Pi ya ne Harvey a phan khan ya raw ti lo Harvey si go le twa bi a chou chaw mi bai. Harvey ga raw a ku shin pya bo a chei ma shi chaw ne a chwe si ya khaw cha twa chaw pyo bi pip pi lai bai. အဲ့တော့မှပဲရေချယ်လည်းဟာဗီရဲ့အချွေစိတ်ကခေါင်းနဲ့ပဲမဟုတ်ပဲခေါင်းနဲ့ခေါင်းဖြစ်နေတာကိုသိသွားပါတယ်။ဒီလိုနဲ့ဟာဗီကိုလေချောင်းအကူအညီနဲ့အတူထောင်ပြမှုလုပ်ပါတယ်။ဂျိုကာတို့ကလည်းဗမ်မန်တစ်ဖြစ်လေဟာဗီကိုတပ်ဖို့အတွက်လမ်းမှာကြိုးစောင့်နေကြပါတယ်။တံတားကိုပိတ်ထားလိုက်ပြီးတံတားအောက်ကနေပတ်မောင်းရအောင်လုပ်လိုက်ပါတယ်။ဒီလိုနဲ့လေချောင်းအကူအညီအားနည်းတော့ဂျိုကာတို့ကဟာဗီကိုတင်ထားတဲ့ကားကိုတနက်နေ့ဝိုင်းပြေးကြပါတယ်။အဲ့ဒီအချိန်မှာတကယ်ဗမ်မန်ရောက်လာပြီးဂျိုကာတို့ကားကိုလိုက်တိုက်ပါတယ်။ဂျိုကာကလည်းအချိန်ဆွဲမနေတော့ပဲ RPG နဲ့ပြစ်လိုက်တာဗမ်မန်ဟာဗတ်မှုပြီးတဲ့ဝင်ကားလိုက်ပါတယ်။ဒါကြောင့်ကားလည်းပျက်စီးသွားပြီးအလိုလျောက်ဖြည့်စီခလုတ်ကအသက်ဝင်သွားကဗမ်မန်လည်းအပျက်စီးတွေကြားရရနေဆိုင်ငယ်ပုံစံနဲ့ထွက်လာပါတယ်။အရေးပေါ်လာကူတဲ့ရဟတ်ယာဉ်တွေကလည်းဂျိုကာကြောင့်ပြတ်ကျကုန်ပါတယ်။ဗမ်မန်ကလည်းကားရှိကိုရွာလာပြီးဂျိုးနဲ့ကားကိုမှောက်အောင်လုပ်လိုက်ပါတယ်။ပြီးရနေဆိုင်ငယ်နဲ့ဝင်တိုက်ဖို့လုပ်ပေမဲ့ဂျိုကာကမရှောင်တာကြောင့်ဗမ်မန်ကပဲရှောင်လိုက်ပြီးဆိုင်ငယ်မှောက်သွားပါတယ်။သတိလစ်သွားတဲ့ဗမ်မန်ကိုမျက်နှာဖုံးဆွဲဖိနှိပ်နဲ့ဂျိုကာလူလေတက်လိုက်သွားပါတယ်။ဂျိုကလည်းအတုံးမကြတဲ့သူ့လူကိုခြေထောက်နဲ့ကန်လိုက်ပြီးဗမ်မန်ကိုတခါလေးတက်ဖို့လုပ်ပါတယ်။အဲ့ဒီအချိန်မှာလူတယောက်ကသူ့ကိုတနက်နဲ့ချိန်လိုက်ပါတယ်။အဲ့လူကတော့တေးရွာပြန်ချင်းကော်တုံပဲဖြစ်ပါတယ်။မျိုးတော်ဝင်ကလည်းဂေါ်တုံကိုပြန်ချိုးဆိုးလိုက်ပြီးမကြခင်မှာဂျဲမင်းဖြစ်တော်မှာမလို့အိမ်ပြန်အနာယူပါလို့ပြောလိုက်ပါတယ်။ဂေါ်တုံလည်းအိမ်ပြန်ရောက်သွားပြီးမိသားစုကိုအလွမ်းသေးလိုက်ပါတယ်။တားဖြစ်သူကလည်းဗမ်မန်ကအဖေကိုကယ်လိုက်တာလားဆိုလို့ဒီတစ်ခေါက်တော့အဖေကဗမ်မန်ကိုကယ်လိုက်တာဆိုပြီးပြောလိုက်ပါတယ်။အဲ့ဒီအချိန်မှာအမှုကနေလွတ်သွားပြီးကားနဲ့ထွက်သွားတဲ့ဟာဗီယာပျောက်နေကြောင်းဂေါ်ဒိုစီကိုတတင်းရောက်လာပါတယ်။ဒါကြောင့်ဂေါ်ဒိုလည်းစခန်းအောင်ပြန်လာပြီးတော့ဂျိုကာနဲ့တွေ့ပါတယ်။ဟာဗီဒက်ပမာလဲဆိုလို့ဂျိုကာက "तू ကဒီမှာလက်ထိတ်ခံနိုင်ရအောင်ပြောပါတယ်"။ဒါမဲ့ဟာဗီတို့တော့ခမားလူတွေကဖမ်းသွားတာဖြစ်ကြောင်းပြောပါတယ်။အထီးကျန်မှုကောင်းလိုက်တဲ့ဂေါ်ဒိုလည်းတကယ်တော့မင်းလူတွေကမရိုနစ်ကနောက်လိုက်တွေဖြစ်နေကြတာလို့ပြောလိုက်ပါတယ်။ဒါကြောင့်ဟာဗီဒက်အတွက်တာဝန်မကင်းသလိုခံစားနေကြလားဆိုပြီးဂေါ်ဒိုကိုဆက်ပြတ်ပါအောင်လုပ်လိုက်ပါတယ်။ဂေါ်ဒွန်ကသူ့ပမာလဲဆိုလို့ဂျိုကာကဘယ်ချိန်ရှိပြီလဲလို့မေးပါတယ်။အချိန်နဲ့အမျှနေရာတိုင်းမှာရှိနေနိုင်တယ်ဆိုလို့ဂေါ်ဒွန်လည်းလက်ထိတ်ကိုထုတ်ပေးလိုက်ပြီးအချိန်ဆွဲခြင်းအဝါဆဲဖို့ပြောကထားခဲ့လိုက်ပါတယ်။တကယ်တော့ဗမ်မန်ကအခန်းထဲကိုထွက်နေပြီဖြစ်ပြီးဂေါ်ဒွန်ထွက်သွားတဲ့ဂျိုကာကိုဆက်သမပါတယ်။ပြီးရနဲ့လောကကြီးရဲ့သဘောတရားတွေကိုပြောပြီးနှစ်ယောက်သားရန်ဖြစ်ကြပါတယ်။ဂျိုကာကတော့မင်းတို့တို့ကိုကဲခြင်းငါ့ရဲ့ဂိမ်းလေးကိုနိုင်အောင်ဆော့ရမယ်လို့ပြောလိုက်ပါတယ်။ဗမ်မန်ကလည်းငါတို့ဆိုတာပါလဲဆိုလို့ဂျိုကာကအစတော့ဟာဗီကိုပဲလှုပ်ချင်ပေမဲ့တိုက်ပေါ်ကနေကောင်မလေးကိုအသေးအံကဲနေတာကိုမြင်တော့စိတ်ကူးပြောင်းသွားကြောင်ပြောပါတယ်။ဒီတော့မှဗမ်မန်လည်းရေချယ်ကဖမ်းလာတာကိုသိပြီးအချုပ်ကန်းတကားကိုအထက်ကနေပိတ်လိုက်ပါတယ်။ပြီးရနဲ့သူတို့ဗမာလဲဆိုပြီးဒေါသလက်ကြီးနဲ့မေးပါတယ်။ဂျိုကာကလည်းအခုလိုမျိုးဒေါသထွက်နေတာကိုစောင့်နေတာဖြစ်ပြီးနေရာတွေကိုပြောပြလိုက်ပါတယ်။တယောက်ကိုကဲရင်နောက်တစ်ယောက်ကတည်ရမှာမဟုတ်လို့သေချာရွေးဖို့ပြောလိုက်ပါတယ်။ဂေါ်ဒွန်ကလည်းဗမ်မန်ကိုဘသူ့ကိုကဲမှာလဲဆိုလို့ဗမ်မန်ကရေချယ်လို့ပြောလိုက်ပါတယ်။ဒါကြောင့်ဂေါ်ဒွန်တို့ကဟာဗီကိုကယ်ဖို့အတွက်လုပ်ကြပါတယ်။ရေချယ်နဲ့ဟာဗီတို့ကတော့ဂိုရောင်တစ်ခုစီမှာအဖမ်းခံရပြီးချိန်ကပ်ပုံးတွေထုံထားခံရပါတယ်။ဆက်သွယ်ဖို့အတွက်ဖုန်းနဲ့ထားပေးရတာမို့လို့ဟာဗီလည်းရေချယ်ကိုမကြောက်ဘူးနဲ့ဗမ်မန်ကမင်းကိုကယ်ဖို့လာနေပြီဖြစ်ကြောင်းပြောလိုက်ပါတယ်။ပြီးရနဲ့သူ့ဘက်ကလွတ်ဖို့စူးစမ်းရင်ဒက်စီကန်တွေကိုမျက်နှာတစ်ချမ်းကျသွားပါတယ်။ရေချယ်ကလည်းသူ့ဆုံးဖြတ်ချက်ချပြီးဖြစ်ကြောင်းနဲ့ဟာဗီကိုသူ့လက်ထက်မယ်လို့ပြောလိုက်ပါတယ်။အဲ့ဒီအချိန်မှာဂျိုကာကတော့သူ့ကိုစောင့်နေတဲ့သူကိုဖုန်းဆက်ချင်တယ်လို့ပြောလိုက်ပါတယ်။အဆောက်ဟာမတိကျအောင်ဆောင်နေရကြအောင်အဆောက်ရဲ့မိတ်ဆွေတွေကိုသူ့တက်ခေရာဆိုပြီးဆိတ်ဆွပေးလိုက်ပါတယ်။ဒါကြောင့်မဲအဆောက်လည်းစိတ်မထင်းနဲ့တော့ပဲဂျိုကာကိုထိုးဖို့လုပ်ပါတယ်။ဒါမဲသူ့ပဲပြန်ခံလိုက်ရပြီးဂျိုကာကတစားကန်လုပ်လိုက်ပါတယ်။သူ့ဖုန်းပဲဆက်ချင်တာဆိုလို့ရဲရဲလည်းဖုန်းပေးခေါ်လိုက်ပါတယ်။ဒီချိန်မှာအချုပ်ခန်းထဲကအချုပ်သားတယောက်ကဘိုင်းနာတယ်ဆိုပြီးထောက်အော်ပါတယ်။ရဲရဲကလည်းမတင်ကားလို့စစ်ဆေးကြည့်လိုက်တော့ဘိုင်းထဲမှာဖုန်းကိုမြင်လိုက်ရပါတယ်။ထို့သူကလည်းစိတ်ဒသဝေဒနာရှိဖြစ်ပြီးသူ့စီကအယမ်းလာတဲ့ပောက်ကွဲမှုကိုမြင်ချင်းလှုပ်ဆိုလို့လှုပ်ထားတာဖြစ်ကြောင်းပြောပါတယ်။ဒ
Di cek me, Joka fokol ada jauh. Yes kan tu lom pakai dua bay. Di cek me, Rachel ro kaya me duriya, anau jauh laja bay. Paman ah, leza datang dua bay me, alor jimu lo Joka leza lay dau me dua bay. Dah jauh Rachel asa, Harvey ubah me laya bay. Harvey le, balu ngau laki ale subi ohe ni bay. Ai cek me, bomba kaya dua bay, Rachel le tesong dua bay. Harvey le, desi ye jauh me nak cek milang dua bay. Di rumah bay, Gordon le, Joka acuh teh wajan le wena mati dua bay. Efres kali Richard sah pergi bay. Sare maro Bruce dua pemain muda ni ya sila mampu busurau tu di dua bihun jang bay. Dah jauh anama amya si ni binai mimi, mesu epi besi ni mae jauh ne Harvey ne dunia letter rumah jauh bioge bay. Bruce kali atau gue ni bi Richard jauh Efres ne bioga mabia double ne bape dua lelu milai bay. Efres kalo nasuma pemi dua le solo belu pemi dua lelu bioga bay. Efres kalo double ni mimi bo dua terhalang solo biro mesu le jang bioga bay. Harvey le, mana ada cahne? Richard sosol ayah bibi bibi, tu bila ada acuasi libe, ada cahne biro. Richard siapa ni penyaya kebay? Rizka le, tinya ngana icahin, pemain tu le surau, ludo cah pemain cang bolai bay. Godong le, Harvey la bi tau memar. Harvey ro sosol buat na le lo, kamyah tau mana la subi, doa le jinah oh hebay. Tu kore, acahne mete kusi di cang ne, elah apa le lo bolai. Godong ro, tu face tapi le, mana ada penyaya lo lo bolai bay. Harvey aro, kamyah a, wamane da damho jauh ne, wamane dia subi biang biang lay bay. Joka aro, pasan yo biang dobi bi bi, tuwe tuwa gu dasi lang lay bay. Kau tau ni a, kiri dah lu ba solo, Joka a kiri dah tu tuwa gu bayu ma balu biang bi, pasan yo miso lay bay. Biar ne, kau tau ni a, kui sa cuy lay bi, nolai dia kau dobi bay. TV buat Riz kumian a, Joka he ajan ni biang dobi bay. Paman a masih doain, duje demari a dua, lula ni mamu lu tu dia tuwa biang jenau lu biang bay. Biduri alam jauh lo, pemain jauh pemain risiko, anak ini mesti kita tapi punya, mesti biar korang mewah sih oh, pemain jauh tiada nasi jenjala lagi. Dah jauh mewah je le, risiko kau kau bijak ini, ni apa yang mau lakukan lagi? Korang nua le, sih wah dua ribu, asyik apa yang sih boleh lakukan lagi? Bruce kah le, negi pemain lo, lebukan ini sih biro, biar terus lagi. Apa malu biduri ya, yau tetapi penjaga bi, sih untuk ni biduri sih yang mita zuin ya, risiko lagi terjadi. Bruce kah le, jauh ni ni dia, saya untuk luna sih, oh korong pelai bay. Dah jauh korong le, Bruce na jadi awsi ane, tanah kujilai lai bay. Bruce kah le, korong otai polo ni agau, bukan pelai bi, Bruce ko kah pelai bay. Di cek maro, saya wah luna amnya zul, pelu sih pelai bi ke bi, ibu akhir Harvey bejam maro le. Air cek me, juga ya lai bi, Harvey usaha lai pelu bay. Tua tuan ni dia Harvey atau cabi, Rachel ni tua aku lalu dah, jeng korong le luri pelu pelu pelai bay. Biar ne, tanah dalam pelai bi, senja ini jauh naik, nyata mata boleh juga, tuan esal obor dah kahai bay. Dah jauh Harvey le, kau jai mesin me, biasa ni kau jai no, menteri mesu bi, acuh zio telai dah kau jai dua bay. Dah jauh Joka le, seyo ni ane jantah la bi, seyo itu kulo, bopau lai bay. Seyo ane tapi la le kai dia mah, desi biar ne bi, Harvey dah le jauh so ne bay. Macam ni mah, jauh so tuan le kai ne tu, video tu kua, terinha na ane dah la bay. Biduri ane ne risk kau tadi kaya macam orang jauh ne dinya mah tu mewu tadi macam jauh bay. Dah jauh tu mewu mana je, tu si gan dah ingin soal macam tu lo biduri le kau dah mewu ni tapi boleh jauh bay. Di sini me Mr. Fauzio lontoh ini seni pahlawan yang jauh dah tinggal la bay. Mr. Fau le tua cido, pemain orang tu le api, pemain ah tu yang ni binyau, ada lain pih biau mi luri le phone le otai jauh tinggal la bay. Ayah ni desen luri otia kanai mi pemain ah alu mewu ne cokau pemain awak pih bay. Di sana jiu ro, Mr. Fau kau tahu yang kau lalu, Mr. Fau kau di luar jaya sini, jangan alam sebelum ini nak ulur jawab. Pemain ro, pas Fau kau, Mr. Fau kau nama pihbi, dombi ane, pesi buah, kau mahu tahu melu jawab lalu, Mr. Fau dia tak boleh jawab. Di sini mah, mana nak pernah Harvey ro, tu tu sah Fau dia turu dia sih ini bay. Brownies kau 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 tahu bi, tu ekal mah ro, tak kau layak bay. Di luar ni, asisten telah layak, saudara masih ojo layak bay. Tuah le, Marunis ka cincar lo yang abah solo, acuh zibie biro, kan dia ada lo belai bay. Di sini mah biduri aro, nyuah ni tapi boleh lo jahbi me, juga terhabu mah boleh ni thawna ramu lo, jilai ni betul boleh jahbi. Anak bay ni ada zima biduri otemi, ada zima thawna ari otena jauh biduri am cincin mana pihak orang jahbi. Demor ye jilai jauh mah ro, saya kong la jauh, sakan ni orang jahbi. Kau ni abis dina le, boleh ni melaya bi, seni dana yo le melaya bay. Di sini mah juga ada bola bi, tuh kan yo cincin bay. Senarai ah, acara demo apa kau yang mampir bi, kau baca malu ini, kau baca lama mampir bay. Padahal malu ini, no, senarai itu ini, tu korang mampir di mana solo, bidu ini yau tetapi la bay. Acuah le, thau dah ini malu, tak senjanya bi me, acuah le, luda je malu, mesti senjanya bau. Dah jauh anak bay ni le, mana bi sompet boleh ya bay. Pemain le, juga ada orang lagi, di ni awak cari dua bay.
Dajang koronu terhimpi lagi ni awak tua cakap. Ni amar orang dasar kan ini tu lumba di sini bi, aduh tapai ya lumba di otak pun lupa cakap. Pemain orang tu kuku mana dah, cemil yang malu malu pun cakap. Koronu orang tu kuku mana ini, apa kan hari hafiz ini nak malu malu pun cakap. Pemain orang tu cengang mana bebo cakap, dia boleh kongku cakap. Tu tenar lupa lumba di dasar kan ini bi, siapa ni yang lucu lupa cakap. Dajang Mister Fox kuni ni aduh tapai otak lagi siapa ni otak lagi lupa cakap. อดอจารอมาอดูดเพลเลยลูกเบียดเดียดสาขาในสุราอุติดอบีลูกเบียดเดียวแกโบลูกไปพ่อแม่เลยจูการ์เน่ดูบีคุยดีอยู่ยังสัญญาไปถ้าจะเอาเจนี่ไม่ลูกเพียดอบีจูการ์พันเอาขันลายไปจูการ์รอมาจากเกมาเต็มอีปากเวรมาไม่ลูกพ่อแม่โอ้ยนี่ที่ทันจีนี่โบเปียวไปถ้าแม่สนนัยทุเรียที่ตุเทนตุลูกเพียมาลูกพ่อแม่จูการ์เปียวไปเสียใจจ้าใจจงลาไรลูไรอาไม่ลูกเพียมาลูกสบีจูการ์เอาเลดได้ไรไปปีอันเนี่ยจูเน่ใช้ได้ไรปีได้บ่มาตัวลองใช้ได้ไร
ဒီကိစ္စကိုတိဘူးမထိုင်ဆောင်နေကြတာဖြစ်ပါတယ်။တဖက်ကထောင်သားတွေကလည်းအစိုးရရဲ့အစနစ်တောင်ယူပြီးတော့လွှတ်ပစ်လိုက်ကြတာပဲဖြစ်ပါတယ်။ဒီလိုမျိုးပြည်သူတွေရဲ့အနေနာခံမှုကြောင့်ဂျိုကာကိုဖမ်းမိသွားပေမဲ့ဟာဗီတက်ကိုတော့ရှာမတွေ့ဖြစ်နေပါတယ်။ဒီတော့မှပဲဂျိုကာဖမ်းမန်းကိုသူ့ရဲ့ဘယ်တော့မှမရှုံးလို့ပြောပြပါတယ်။မျိုးရဲ့ပြရုပ်ဖြစ်တဲ့အဖြစ်အပျက်တွေကောင်
ပါမယ်။ဟာဗီကလည်း तू ဟာဖြောင့်မတ်တဲ့သူဖြစ်ပြီးမိသားစုကိုမတတ်ပါဘူးလို့ပြောပါတယ်။ तू ဆုံးရှုံးခဲ့ရသလိုပဲအချက်ဆုံးတစ်ယောက်ကိုပဲတတ်ပါပါဆိုပြီးဂေါ်ရွန်ရဲ့တားကြီးကိုတနက်နဲ့ချိန်လိုက်ပါတယ်။အဲ့ဒီချိန်မှာရဲတွေရောက်လာလို့ဟာဗီကပို့ပြီးဒေါသထွက်သွားပါတယ်။ဂေါ်ရွန်ကတော့ရဲတွေက तू ခေါ်လာတာမဟုတ်ကြောင်းနဲ့ဒီကိစ္စကိုရဲတွေမသိကြောင်းပြောပါတယ်။ဒီချိန်မှာဗန်မန်ရောက်လာပြီးဟာဗီကိုတားပါတယ်။ကဘာပေါ်ကအဖြောက်မဆုံးလူသားအခုလိုဖြစ်နေတာလောကကြီးအတွက်အရှုံးပဲဆိုလို့ဟာဗီယာရေချယ်အောင်ရောလို့ပြန်ပြောပါတယ်။ဗန်မန်ကလည်းလောကကြီးကကက်စီမန်ဟာအတိုင်းပဲမဟုတ်လို့ရေချယ်တီတာကလည်းကန်အတိုင်းပဲဖြစ်ခဲ့တာလို့ပြောပါတယ်။ဂျိုကာပြောတာတွေမှာအမှန်နေပါနေကြောင်းနဲ့လူလူကသူရဲ့ကောင်းအဖြစ်လက်ခံထားသူကလည်းလူလူကပြစ်ပယ်လိုက်ရင်လူဆိုးဖြစ်နိုင်ပါတယ်။အခုလည်းလူဆန်ကောင်းဟာဗီတက်ကတနက်ကင်နေပြီဖြစ်တာမဟုတ်လို့ဒီအတွက်တာဝန်ရှိတဲ့သူတွေကိုပဲပြစ်ဖို့ပြောပါတယ်။ဒါကြောင့်ဟာဗီယာမင်းတို့လည်းကန်အတိုင်းတည်စီရမယ်လို့ပြောပြီးဗန်မန်ကိုအရင်အကြွေးစီးပြစ်ပေးပါတယ်။ပြစီနေရဲ့ခေါင်းကြတာကြောင့်ဗန်မန်ကိုပြတ်တက်လိုက်ပါတယ်။အချင်းပြက်နေတဲ့သူတွေထဲမှာသူလဲပါတာကြောင့်သူ့ကိုယ်သူပြစ်ကြည့်တော့အကျွေးစီးကခေါင်းကျပြီးခလေးလေးအလှဲ့အောင်ချက်လာပါတယ်။အကျွေးစီးကိုပြစ်လိုက်တဲ့အချိန်မှာတော့ဗန်မန်ကဟာဗီကိုဝင်တိုက်ပြီးခလေးလေးကိုကယ်လိုက်ပါတယ်။ဟာဗီကတော့အမြင်ကနေပြုတ်ချသွားပြီးဗန်မန်ကတော့တိုင်တိုင်မှာခိုပြီးတော့ခလေးလေးကိုဂေါ်ဒွန်နဲ့တဲကိုပြန်ထည့်ပေးလိုက်ပါတယ်။ပြီးရနဲ့သူ့ဘာပြုတ်ချသွားလို့ဂေါ်ဒွန်ကအောက်ကိုဆင်းကြည့်ပါတယ်။တေဆုံးနေတဲ့ဟာဗီတက်ကိုကြည့်ပြီးဂျိုကာကနိုင်သွားပြီလို့ပြောလိုက်ပါတယ်။ဗန်မန်ကတော့ဂျိုကာဘယ်တော့မှမနိုင်ဘူးလို့ပြောပါတယ်။သူရဲ့ကောင်းဖြစ်တဲ့မဟုတ်ရင်လူတို့ကမင်းကိုတစ်ချိန်မှာလူစုဖြစ်မြင်လာကြလိမ့်မယ်ဆိုတဲ့ဟာဗီရဲ့စကားသူ့ကိုပြောတာပဲလို့ပြောပါတယ်။ तू ကတော့နှစ်မျိုးလုံးဖြစ်နိုင်တဲ့လူဖြစ်ပြီးဟာဗီကတော့သူရဲ့ကောင်းတစ်မျိုးပဲဖြစ်နိုင်တဲ့သူမလို့ပြည်သူတွေအတွက်သူရဲ့ကောင်းဖြစ်နေပဲသူ့ကိုနှုတ်ဆက်ပေးပါလို့ပြောလိုက်ပါတယ်။ဒါကြောင့်ဂေါ်ဒွန်လည်းဟာဗီတက်ကိုသူရဲ့ကောင်းဖြစ်တည်ခိုင်းလိုက်ပြီးဗန်မန်ကတော့ဝရမ်းပြီးတယောက်လူစုတယောက်ဖြစ်နေပဲပြီးဆုံးသွားပါတယ်။ဂေါ်ဒွန်ရဲ့သားကလည်းထွက်ပြေးသွားတဲ့ဗန်မန်ကိုကြည့်ပြီးသူရဲ့ကောင်းကဘာလို့ထွက်ပြေးနေရလဲအဖေလို့မေးလိုက်ပါတယ်။ဂျေဂေါ်ဒွန်ကတော့ဗန်မန်ကအမောင်နဲ့ကသူရဲ့ကောင်းကြီးဖြစ်ပြီးလူလူကလက်ရှိမှာသူ့ကိုမလိုအပ်သေးလို့ပါလို့ပဲပြန်ပြောလိုက်ပါတယ်။